ဒီကနေ့မနက်ခုနှစ်နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတရေများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်ချောင်းနိုင်ွယ်ချိန်တက်တွေ့ရရှိခဲ့တဲ့နေဆုံးပူချိန်များမှာနေပြည်တော်မှာ20ဒီဂရီဆယ်စီယပ်66ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ23ဒီဂရီဆယ်စီယပ်80ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ24ဒီဂရီဆယ်စီယပ်80ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်ချောင်းနိုင်ွယ်